Alamai mungkin lah, bah. Cuma yang bigbossreaction channel ni cuci lagi barek kamyah. Di ni garo, alam tiada ini. Atau nanti tapi mew ni lagi mana? Nengah ni mah cipta pelum ni jarang mana? Ini rakitik kahmatan yang hari mew ni cuci cuma dia ni cipta itu aja mana? Bibi suyin lo di thailand yang kusi pelur hari di jaring ni mana? Cepat cuma nak cuci awak mana? Hobi ini semua di mana lo? Di ni sayang tapi mana? Lokai mew ni di ye pung ni ni terbawa mana? Kita kat thailand hari di cuma susu tiba bila mana? Kedaro yang gua mew pemarah, YBS dia lebih jenis kari masih rosu cini pun, no. Yang biru TV tahap apa, no. Di nado pemarah Manly pun, no. Manly mew biru ni agak tadi terbeli power ni, bi Manly terbeli orang lampa malu rumah masih rosu, dah di ni cini, no. Alam. Kedaro Shabi ni tampil ambang mew, le. Shabi ni mew apa tiba mew apa biru mew, tadi terbeli power ni, le. Shabi ni beri le power ni, no. Kedaro salinji mune yang binji juga mah pitu mian tante tu beri power ni le boxa mana, mana bapa mesti luri. Kedaro yang gua mule kah mah mana, lama taxi ni le hari, jadi bintai tarap je bayar na. Kedaro jema pene salinji mune sih tu beri sejauh mian ka piang camping mana, piang camping lu shani le boxa ni pih bayar itu mah, ini pih lu biro, piang camping lu dah mana. Taro mumpine muru mumpi tu mian, tanda itu beri power ni, mumpine mana? Rumah mesti jom, lah, sian le ni apa? Kenal tu, taro sekarang ini kini mian ni, mampi tu mian, tanda itu beri power ni, dah kini mian ni, mana sekarang ini kini mian ni? Ayah jai, no? Taro tanle mana? Yang guna ini tanle mian ni, tanle malay, terkeluji, no? Taka pagar mune longkin cewa ni bidu mian, tanda itu bidu power ni le posan mana, lama, lama sian le ni mana, tapi si jawa bide. Taro cita tu mana tu cune risu, no, long long mune suri ni ari masun, cita sana biar orang log jaya, no. Taro saling cewa mune cewa lama, pati muka lanjaru lanu de ludo mesiwa bidu mian tanda itu bidu power ni le, sian le ni nama. Jadi orang yang sahaja pawan, no. Tapi kalau kau mahu awen ini, PDF lalu entuh tahu dia PDF mahu tanya tu beri pawan ini dia, ha. Jadi, no, PDF dia ada mah. Ia awen mah, lama tak saya tahu ni. Yang kau cium ni dah mahu ni mah, tolong PDF mahu usang apa, pihon kami lu siamu pilu de, ni mana dah. Cium ni mah pilih hari, tapi pihon kami mana. Nada kuka cendera ni, nampak kanji ama PDF mahu tanya tu beri pawan ini dia. Okay, cewa ni kalau macam mana, atar. Kalau champion ni tahun baru yang ngamio mah pidu mian, jadi ni tanda itu perih pawan ni le pungsa mana. Tepung ni dua, tepung mana jenar tepung jenis macam piara, mana? Di dalam ekonomi pampi alai dia. Jaga ro, mungkin ngamio mah pidu mian, tanda itu perih pawan ni le, mungkin alai ah, tengok no, luni je. Tapi ngamio jenis pidu no, malah lulu amishi. Pegurain kawamiu ni, ma pidu mian tanya di beri pawan ni, dah pegurain kawamiu ni, no? Kenal tu? Kelimiu ma pidu mian tanya di beri pawan ni, dah kelimiu, no? Oh, kelimiu terlalu ni, no? Luar. Tale manly time, mogumiu ni ma pidu mian tanya di beri pawan ni, dah mogumiu, no? Tengsi ni apa cuy? Cakap ni apa? Dua macam siu. Purusha mogu, no dah. Taro maha, manly maha awmi jangwai, atan tek tepe ni ma, saim ya zuma pun si bini yega layau si si de. No, ni dome. Dame le ni lo miya, wazo tenang anu pang, tenang anu pang ma ya rame. Di lauti, no, tek si ni la. Ke na teku, peha tong zu miu ma bitu miya, atan tek tepe di pao ni de. Hei lo, alau miu ne di, miya hai ma ma no, atan tek tepe pao ni de, ee ni le miya hai po no, saim ni le miya hai. Ra, duro pang, lo pang le, no. Hei lo, lu ni de sun, duro pama lo lo miya ho, no. Taro Thailand yang bangkau ni masa nak jari habo, no? Thailand yang Malaysia ni bi, no? Taro mimiu ma bidu ni atas diri di bawah ni, taro piungle mimiu, no? Taro itu le, taro trolley kujo, cakap ni, no? Lu mishiu, no? Oh bi taro di ketika ni tiada habo, no? Di ni di atas diri tapi je lop ke mimiu ni, no? Aku lu ramah, no? Ceno tenet ti, no? Dah ceno yar ti. Di ni ni banyak tiba, no, cina jual ada cerita besi. No, banyak tapi lo, ketika tertiti orang main tiba, no, pemilu ni di paham lo ramai tiba, no, lo sih no, di lama tiba, no, oh, di daro di ni piang di, daro di ni tanda di bayi, piang camping tiba, no, ada kebe, lizar, no,
တကယ်ပဲဂုဏ်ကြီးရပါတယ်เนาะတကယ်ပဲတက်တိရှိရှိနဲ့ပေါင်ဝင်ကြတာတွေ့ရတာတကယ်ဝန်သားတယ်ပေါ့เนาะဟုတ်ပြီနောက်တစ်ခုကတော့เนาะကိုစီကပြောထားတဲ့သတင်းပေါ့เนาะအခုခေအခုချိန်မှာဒီစိန်ရဲ့ပြဿနာစိန်သတင်းပေါ့เนาะစိန်ပြဿနာသတင်းတွေကဒီလူမှုကွန်ရက်မှာအရန်နဲ့ဟော့ဖြစ်ပြီးတော့ပေါ့เนาะဒီတော်လိုင်းသတင်းတွေကိုဖုံးသွားတယ်ဆိုပြီးအကြောင်းပြောထားတဲ့ဗီဒီယိုဖိုင်ဖြစ်ပါတယ်ပေါ့เนาะအဲ့တော့သူဘာတွေပြောထားလဲဆိုတော့ဒီချက်ပေါ်ကြည့်လိုက်အောင်เนาะเนี่ยมากองบ่ฮู้สูเนาะทีนี้สุดาตัวหลานเยอ่ะอานาตึ้งขันท่าอ่ะ3นิดปี้โกနိုင်ငံมาแล้วปยัตนาမျိုးสงไอ้ที่แท้มาสิ่งปยัตนากูดิไม่ปี้อูရှင်းๆเลยเว้ยสิ่งสุดาก็2မျိုးရှိတယ်เนาะตบาวะตวินถั่วก็ยะได้สิ่งเนี่ยดารุเบิดะตะควะกันเนี่ยมาหลุเลุเลยสิ่งอะกูเนาะမြန်မာပြည်မှာဥကြော်တို့ပြဿနာတက်ပြီးတော့သိန်း900တန်းကို200တန်းလောက်ပဲရောင်းလို့ပြဿနာတက်ပြီးတော့လူတွေဝေဖန်ခန်းနေရတာကတွင်းထွက်စိန်စစ်မဟုတ်ဘူးဓာတ်ပွဲကန်းကနေကာဗွန်ကိုအရေးဖြော်ပြီးတော့လူလုပ်ထားတဲ့စိန်ဒါပေမဲ့အလင်းရိုင်မှုကเนาะတွေ့เนาะဂုံတက်တိတီရောကတွင်းထွက်စိန်နဲ့တူတယ်အဲ့တော့စိန်အတုလို့ပြောလို့မရဘူးစိန်အစ်စ်ပဲဒါပေမဲ့ဘာกว่าလဲဓာတ်ပွဲကန်းမှာလူလုပ်ထားတဲ့စိန်အခုရောင်းနေတာကเนาะတကယ်တွင်းထွက်စိန်မဟုတ်ဘူးနေကြီးတဲ့တွင်းထဲကနေထွက်လာတဲ့စိန်မဟုတ်ဘူးเนาะအာဖရိကလိုမျိုးစိန်တွင်းကနေတူးခေါ်လာတဲ့စိန်မဟုတ်ဘူးဟုတ်တယ်မလားအဲ့တော့ပြဿနာကအဲ့ဒါပဲเนาะဟိုကျွန်တော်တို့တိုင်းပြည်မှာကလေပွင့်လင်းညှို့တာမှုကတိတ်ပြီးတော့မလုပ်ရှင်ကြဘူးဟုတ်တယ်မလားဈေးရောင်းတဲ့သူအနေနဲ့လေပေါ်တင်ပြောရောင်းရတယ်ငါးစိန်ရန်အတုမဟုတ်ဘူးစိန်စစ်ဒါပေမဲ့တွင်းထွက်စိန်မဟုတ်ဘူးတက်ခွဲခန်းကစိန်ဟုတ်တယ်မလားတက်ခွဲခန်းကစိန်ဆိုလေเนาะဘယ်ဘုံမှာဒါမီဖုတ်သူတို့မီဖုတ်ပြီးတော့ထုတ်ပြီးတော့လှုပ်လို့ရတာမဟုတ်ဘူးဟုတ်တယ်မလားသူ့ရဲ့အစစ်အစစ်စနစ်တကျလှုပ်ပြီးမှကာဗွန်ကိုအရေးဖြော်မယ်သူလိုအပ်တဲ့ဟုတ်တယ်မလားအပူပေးမှုဘာညာအတုစနစ်တကျတက်ခွဲခန်းမှလှုပ်ပြီးမှရရှိလာမယ်စိန်တစ်လုံးပောက်ပန်း40လမ်းဘေးမှာဗဲပုံနဲ့ပို့ဆွဲပြီးတော့เนาะပေတုံးပေါ်တင်ထုတ်လို့ထွက်လာတဲ့ဟာပစ္စည်းမဟုတ်ဘူးအဲ့တော့ဘာกว่าလဲဟုတ်တယ်မလားတက်ခွဲခန်းမှထုတ်ပဲဆို SP8Dအနီးနဲ့ CDV နီးဆိုပြီးတော့ဒါတို့အဲဟိုနည်းနှစ်မျိုးထုတ်လို့ရတာပေါ့ဟုတ်တယ်မလားအဲ့ဒီနှစ်မျိုးအဲ့ဒီနီးလန်းနှစ်မျိုးနဲ့ဓာတ်ခွဲခန်းမှာစိန်ကိုထုတ်လို့ရတယ်ပြီးလို့ရှိရင်နေကြီးတဲ့ကတူပြီးတော့စိန်ကိုထုတ်လို့ရတယ်ကျွန်တော်အာဖရိကစိန်တွင်းနေဆိုဒါမြေကြီးတဲ့ကတူတဲ့ဒါတွင်းထွက်စိန်လို့ခေါ်တယ်အခုလက်ရှိကျွန်တော်တို့မြန်မာပြည်မှာ all over all over ရောင်းနေတယ်စိန်တပွင့်ကိုမြန်မာငွေတသိန်းတောင်မရှိတာတွေကဓာတ်ခွဲခန်းစိန်နေအဲ့တော့အတုလို့တွားပြောလို့တော့မရဘူးตุเลอะสิเบะだめบากว่าเลยตะควဲก้ามาทุบแต่สิ่งเนี่ยเมจีเนี่ยถั่วแต่สิ่งဟုတ်တယ်မလားအဲ့တော့อธิกะปยตนาบาแล้วဆိုတော့ยောင်းတဲ့လူဘက်ကလည်းคุณนี่ก็လို့เป็ดๆตาๆไม่ပြောဘူးဝယ်တဲ့လူအနေနဲ့ရတယ်ကိုဝယ်တော့မဲ့ပစ္စည်းပေါ်လစ်လံမှုကိုအရင်မလုပ်ဘူးဟုတ်တယ်မလားကျွန်တော်တို့ကปยตนาတစ်ခုကိုဝေဖန်တော့မယ်ဆိုတော့ဒီဝေปยตนาบาလဲကျွန်တော်လည်းစဉ်းစားတယ်စတန်းချင်းကျွန်တော်လည်းမတည်ဘူးဒါပွင့်လင်းပြောတာစိန်ကျွန်တော်လည်းမရင်သေးဘူးကျွန်တော်စိန်အကြောင်းလည်းမကျွမ်းကျင်ဘူးအဲ့တော့သိန်း900ဂျော်ဒန်ကို200ဂျော်ဒန်နဲ့ချရောင်းလဲဆိုတော့ဟာတပါလဲပေါ့ဘာလဲဆိုတော့လေ့လာကြည့်တယ်စိန်သိန်းခွန်းဒီစိန်တပွင့်ကမြန်မာငွေ300ဂျော်လောက်ရှိတာဖြစ်နိုင်ပါမလားဘာကြောက်ဒီလိုဖြစ်တာလဲသူအတုကိုရောင်းတာလားတနိုင်ငံလုံးကိုတက်ပြီးတော့ရောင်းဒီလိုလိုက်လို့မရောင်းလို့ဆိုတော့အတုကိုရောင်းရဲမလားဒါအောင်မဘလိုဟာမျိုးကိုရောင်းတာလဲလိုက်လေ့လာကြည့်လိုက်တယ်လေ့လာကြည့်တဲ့အချိန်မှာဘာတွေ့လဲဟုတ်တယ်မလားတကွဲကစိန်ကိုသူရောင်းတာချင်းချင်းလေးပဲသူစိန်အစ်စ်ကိုရောင်းတာမဟုတ်ဘူးစိန်အပြောရမယ် sorry စိန်အဲ့အဲ့ဒီမှာစကားကနည်းနည်းရှုပ်တယ်ဗျစိန်အစ်စ်နဲ့သူ့လိုအဲ့လိုပြောမယ်ဆိုရင်တော့ဟိုတခွဲခန်းစိန်နဲ့စိန်အစ်စ်ပဲခုပြောချင်တယ်ဆိုပါသူတို့ဒီတခွဲခန်းစိန်ကလည်းဒီစစ်တဲ့အခါမှာပေါ့နော်စိန်အစ်စ်အတိုင်းပဲပေါ့နော်ပြီးတော့စိန်အစ်စ်တွေပါပဲနှစ်ခုလုံးကတော့ဒါပေမဲ့ twin thread စိန်နဲ့တခွဲခန်းစိန်ပေါ့နော်အဲ့လိုမျိုးပဲကွဲသွားတာပေါ့နော်သူ့ရဲ့ဒီပါဝင်တဲ့တတိပေါ့အားလုံးကတူတူပဲနော်မကြောချင်းဘာညာအကုန်လုံးပေါ့နော်စိန်ချင်းသူ့ရဲ့ quality ကတော့တူတူပဲကွာဒါပေမဲ့ne train ne di lab ka thwet la de ha pounsan kwe thaw de pounsan ma no a lo di sain pyatana ne tor tor le ko chi ba ya no tu ye a lein yai mu a chou sa de ya sa sain sit ne di twin thwet sain ne that tu be a lo chan lo ko blu kwe cha ma le so lo twin thwet sain ne dat khwan gan sain bi kwe cha lo ya hoh da no a lo ko ka tor a yin lit la bi ma so pyatana shauk sia a chang ma shi bu a khu lo di sain pyatana yi ya ta nai gan lo ho le de jaw shauk bi lo o yaung ne lu wa le thwet da shin ne ငါစိန်ရပြင်းထွက်စိန်မဟုတ်ဘူးတခွက်ကန်းစိန်ပေါ်နေပြောရအောင်ပါဆိုခေါ်လေဝယ်ခြင်းနဲ့လူရှိဝယ်လိမ့်မယ်မလိတ်တစ်ဖက်နဲ့ထွက်ပြီးတော့ရှင်းတယ်အဲ့တော့မလိတ်တစ်ဖက်ထွက်ရှင်းတော့ပြက်တနာပိုကြီးတဲ့ကြီးပြီးတော့ခုနကပြောသလိုတိုင်းပြည်အတွက်အရေးပါအရာရောက်တဲ့တိုင်းပြည်အတွက်အရေးကြီးတဲ့သတင်းတွေက
ဒီစိန်ပြဿနာလောက်တော့တတိယမပါတော့ဖြစ်သွားအောင်ပြောချင်တာရောက်ပြီတော့နိုင်ငံအခုဆိုရင်အာဏာတိမ်းထားကန်ထိထားတာ3နှစ်ပြည့်ပြီအဲ့ဒီ3နှစ်အတွင်းမှာကျွန်တော်နိုင်ငံသားတွေအတက်ပေါင်းဘလောက်တည်ပြီးွားပြီလဲအတက်အိုးအိမ်စီးစိမ်တွေဘလောက်ပျက်စီးပြီးွားပြီလဲအဲ့ဒါတွေကအရေးကြီးတယ်ကျွန်တော်နိုင်ငံအတွက်ဟုတ်တယ်နော်အဲ့တော့တုံးနဲ့အာနာသိမ့်လိုက်ခင်မှာအာနာမတိတ်ခင်မှာကျွန်တော်စံတိတ်မြန်မာငွေ3000ကျပ်လောက်ကနေအခုအာနာသိမ့်ပြီးတဲ့အချိန်မှာတသိန်းနီးပါးဖြစ်သွားပြီစိန်တပွင့်နဲ့စံတိတ်အတူတူတော့ဖြစ်နေဟုတ်တယ်နော်နောက်တစ်ခုကကားတွေဆိုင်ကယ်တွေရအစစီတိုင်းမှာစီတိုးဝယ်ရတယ်အလှည့်ကြတဲ့ဝယ်ရတဲ့စနစ်ဖြစ်ကုန်ပြီအဲ့တော့ကျွန်တော်နိုင်ငံကြီးကဒီထက်ဆက်ပြီးတော့စိုးဝါမယ်ဆိုရင်ကိုယ့်ရှိမှာရွှေငွေပတ်စံရှိတောင်မှထမင်းတလုတ်စားဖို့အတွက်စံတပီဝယ်လို့မရတဲ့အနေထားတိမဖြစ်ဘူးလို့ဘဒူးမှပြောလို့မရဘူးဟုတ်တယ်နော်ဒါကြောင့်မလို့ကျွန်တော်တို့နိုင်ငံအရေးကအင်မတန်အရေးကြီးပါတယ်နိုင်ငံရေးငါနဲ့မဆိုင်ဘူးပြောတာကဒါနွားလောက်တောင်အတိညာမရှိတဲ့လူကြီးရဲ့ဇကားပါအဲ့ဒီဇကားတွေကိုအာယုံနဲ့မဆိုင်နဲ့နော်အချိန်တန်လို့ချင်ရင်ငါတို့ဘလို့ပုံစံနဲ့ဇက်သိမ်းမလဲအခုလက်ရှိဖြစ်နေရတဲ့ပြဿနာကရှင်းရှင်းလေးပြည်သူနဲ့စစ်ကောင်းဆောင်နေတဲ့ရန်ဖြစ်နေတဲ့ပွဲပဲနော်ပြည်သူစံနာကိုမလိုက်လျောပဲနဲ့သူတို့လှုပ်ရှင်တာလှုပ်ပြီးတော့ဖြစ်ရှင်တာဖြစ်တဲ့ပြဿနာမှာပြည်သူကလည်းအရှုံးမပေးပဲနဲ့ဒီကောင်တွေကိုရရလက်နဲ့ဆွဲကင်ပြီးတော့တော်လှန်တာဟုတ်တယ်နော် PDF ဆိုတာတစ်ချိန်ကတာမန်ပြည်သူတွေပဲဒါဘလူးမှညင်းလို့မရဘူးလက်ဖေးဆိုင်မှာထိုင်းနေတဲ့ကလေးတွေကြောင်ကန်းထဲမှာရှိနေတဲ့ကလေးတွေဟုတ်တယ်မလားဘီလျက်ခုံမှာဘီလျက်ထိုးနေတဲ့ကလေးတွေကသူတို့စံနာကိုနော်မြက်ွက်ပြုတ်ပြီးတော့သူတို့ကိုရရဆက်ဆက်ပြန်လဲတုတ်ပြန်လာတဲ့စစ်ကောင်းဆောင်တွေကိုသူတို့ကရရနီလန်းသူတို့တတ်ထားတဲ့နီးပညာတွေအကူအညီနဲ့သူတို့ပြန်တွန်းလှန်အဲ့ဒီညမှာသူတို့ရဲ့အခွင့်အရေးကိုခေဆက်ဆက်တိုက်ပွဲဝင်လာတဲ့တိုင်းနာကလက်နက်ကင်အဖွဲ့တွေနဲ့သွားပေါင်းမိတယ်ပေါင်းမိပြီးအဲ့ဒီကအင်အားစုကတစုတည်းဖြစ်သွားပြီးတော့ကျွန်တော်ဒီတော်လှန်ရေးကြီးကအင်အားအချိန်ကောင်းလာဟုတ်တယ်ဟုတ်တယ်အဲ့တော့ဒီဘက်တော်လှန်တဲ့ဘက်ကြောင့်သူတို့အရှုံးပေးမှာမဟုတ်ဘူးတော်လန်ခံရတဲ့စစ်ကောင်းဆောင်တွေဘက်ကလည်းသူတို့ရှုံးလို့ရှိရင်သူတို့ရဲ့အနောက်မှာတင်းကျိုင်းကုန်းပဲရှိတော့တယ်သူတို့တွေလည်းနောက်ပြန်ဆုတ်မှာမဟုတ်ဘူးအဲ့တော့ဒီနှစ်ပွဲကြားထဲမှာကျွန်တော်တို့ဘလူးဘက်ကရက်တီတင်တယ်အလဲကောင်းမှာရက်လို့တော့မရဘူးเนาะကျွန်တော်ပြောခဲ့ဘူးပါတယ်အလဲကောင်းမှာရက်တဲ့လူကလီးလို့ကောင်းနေပဲရှိတယ်ပြောရဲစကားကိုနာတဲ့လူကနာတယ်ထပ်ပြောလိုက်တာပါဟုတ်တယ်မလားအမှန်နဲ့အမှားဖြစ်နေတဲ့အပွဲတရားနဲ့မတရားတဲ့ပွဲမှာကြားနေဆိုတာမရှိဘူးဟုတ်တယ်เนาะအဲ့တော့တရေဆိုတာမရှိဘူးဂျားနေဆိုတာမရှိဘူးအဲ့တော့အမှန်နဲ့အမှားနဲ့ဖြစ်နေတဲ့ဖွဲဆိုတာကိုတည့်ရဲ့တန်းနဲ့ငါတို့ကဂျားနေလို့ပြောရင်အဲ့ကောင်ဂျိမ့်နေပါလေလီးလို့ကောင်မလို့ကြည့်လိုက်ပါအလဲကောင်တက်တယ်မှာဘာရှိတယ်အေးအဲ့လားပဲနော်အဲ့တော့နာလဲမတက်နိုင်ဘူးအဲ့တော့တစ်ဖက်ကိုဂျွေးကိုဂျွေးရမယ်ပွဲပါဒီဘက်ကဂျွေးမလဲစစ်ကောင်းဆောင်တွေဘက်ကဂျွေးမလားပြည်သူဘက်ကဂျွေးမလားကြိုက်တဲ့ဘက်ကဂျွေးတစ်ချိန်တန်ကြိုက်ရင်အဖြေဂျိမ့်နေပေါ်လိုက်နော်တရေလုံးဝမကြပါဘူးဟုတ်တယ်မလားအဲ့တော့စစ်အာဏာတိမ်းထားတာတုံးနှစ်တော့ပြည့်ပြီကျွန်တော်တို့ကတော့တော်လန်နဲ့ပြည်သူနဲ့တရားတည်းရှိတယ်အတက်ခန္ဓာတိမ်သေးွားသေးအဆုံးထိကြွားမယ်ငါတို့မနိုင်စရာအကြောင်းမရှိဘူးเนาะအဲ့တော့ရှင်းဆက်ပြီးတော့ကြည်ပါကျွန်တော်တို့ဘယ်နှစ်တော်လန်မယ်အတက်တဲ့ခန္ဓာမြဲနေတွေ့ကျုပ်တို့ကတော်လန်မှာပဲရှင်းရှင်းလေးပဲโอเคဒါကတော့ကိုစီပြောသွားတဲ့အကြောင်းလေးဖြစ်ပါတယ်เนาะအဲ့တော့အရင်အားရစရာကောင်းတော့เนาะခုဒီနေ့မှလည်းပေါ့เนาะဒီအတန်တိတ်တစ်ပိတ်ကအောင်မြင်စွာပြီးဆုံးသွားတယ်ပေါ့เนาะနောက်ထပ်နေ့မှလည်းဘယ်လိုမျိုးဆက်ပြီးတော့ဗောနော်တော်လန်သတင်းတွေထက်ကြအောင်မလဲဆိုတာဗောနော်ကျွန်တော် channel မှာ live ကြည့်ရှုနိုင်ပါတယ်လို့ကျွန်တော်တို့ဖိတ်ခေါ်ရင်းနေဗောနော်ဗီဒီယိုတွေကဒီလောက်ပါပဲကျွန်တော်တို့နောက်ဗီဒီယိုကြမှာပြန်တွေ့ကြတာဗောနော်အားလုံးပဲ God bless you